ရခိုင်ရိုးမကိုအမိပြုပြီးပင်္ဂလာပင်လီအော်ကိုမျက်နှာမုံတီးရှိနေတဲ့ရခိုင်ဒေသဟာဒေမုံတိုင်းတန်ရေကြီးတဲ့တန်တွေကိုနှစ်တိုင်းလိုလိုကျုံလေးရှိတဲ့ဒေသတစ်ခုဖြစ်ပါတယ်။အဒါအပြင်အင်အားကြီးနိုင်ငံတွေဖြစ်တဲ့တရုတ်နဲ့အိန္ဒိယနှစ်နိုင်ငံကြားမှာတည်ရှိတဲ့မြန်မာနိုင်ငံတွေကရခိုင်ဒေသဟာကမ္ဘာနိုင်ငံရေးရှင်ခွင်ရှာမှာပထဝီနိုင်ငံရေးအရေးပါတဲ့ဒေသတစ်ခုဖြစ်ပြန်ပါတယ်။မြန်မာနိုင်ငံရဲ့တခြားသောနေဆက်ဒေသတွေမှာလိုပဲရခိုင်ဒေသဟာကွေးပြားစုံလင်တဲ့လူဦးရေတွေမြင့်တင်းနေထိုင်ကြရာဒေသတစ်ခုလည်းဖြစ်ပြီး2010အလွန်ရခိုင်ဒေသကအကြောင်းအချင်းအရာတွေဟာနိုင်ငံတကာစာမျက်နှာတွေအပေါ်မှာအများအပြားတွေ့လာခဲ့ရပါတယ်ရခိုင်ဒေသကအကြောင်းအရာတွေဟာနိုင်ငံတကာစာမျက်နှာတွေအပေါ်မှာတွေ့လာရတဲ့ဆိုပေမဲ့ကျဉ်နှုံဝင်မြောက်စရာကောင်းတဲ့အကြောင်းအရာတွေနဲ့တွေ့လာရတာမျိုးတော့မဟုတ်ပဲကွေးပြားတဲ့အုပ်စုတွေရဲ့အားပြိုင်မှုကနေဖြစ်ပေါ်လာတဲ့မနှစ်မြုပ်စရာပုံရိပ်တွေနဲ့အတူတွေ့လာခဲ့ရတာမျိုးဖြစ်ပါတယ်2010အလွန်ကာလရခိုင်လူထုကြုံတွေ့ခဲ့ရတဲ့ပုံရိပ်ထုတ်ကိုဖွင့်ကြည့်ရင်2012ခုနှစ်ကရခိုင်ဒေသမှာနေထိုင်ကြတဲ့လူအုပ်စုနှစ်စုအကြားလူမှုအတိုင်းဝိုင်းဆိုင်ရာပဋိပက္ခပဲဖြစ်ပါတယ်ဒီပဋိပက္ခကနေစပြီးဒုတ်တားတွေကန်ဆောင်ထားတဲ့ပုံရိပ်သွေးတန်ရေရဲပုံရိပ်မိလောင်နေတဲ့အင်းရဲပုံရိပ်မိခိုးတလူလူဖြစ်နေတဲ့ကြည်ဝါပုံရိပ်အိုမေအင်မေဖြစ်နေရတဲ့ပုံရိပ်သာသမီတွေးလင်းနဲ့နေရွှတ်ခွာထပ်ပြေးရတဲ့ပုံရိပ်ဖုန်ကြီးကျောင်းတွေစီသွားခုံလုံးရတဲ့ပုံရိပ် IDB camp တွေမှာနေထိုင်ရတဲ့ပုံရိပ်တွေနဲ့မြို့နေအတော်များများမှာဖြစ်ပေါ်ခဲ့တဲ့ရုံးရင်းဆန်ခတ်ဖြစ်တဲ့ပုံရိပ်တွေဆန္ဒပြတဲ့ပုံရိပ်တွေပါတီကောင်းဆောင်တွေရဲ့ပုံရိပ်တွေကိုတွေးကြရမှာဖြစ်ပါတယ်2015ခုနှစ်ရွေးကောက်ပွဲကာလအလွန်နဲ့မှာမြန်မာနိုင်ငံအနှံ့အပြားကိုခြေဖြူခွတ်တောင်းတဆိတ်အမတ်အသားနဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကနေရာယူထားခြင်းရခိုင်ဒေသမှာတော့နဝရူပပြလာသီရိဝိဆအမတ်တစိကလွှမ်းမိုးခဲ့ပါတယ်ဒီကာလတွေအထဲမှာရခိုင်ဒေသနဲ့ဆက်ဆက်တဲ့ပုံရိပ်တွေမှာတော့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဖြစ်လာတဲ့ဒေါ်အောင်ဆန်းစုကြည်ကကိုဖီအာနဲ့ပါဝင်တဲ့ရခိုင်ပြည်နယ်လုံးဆိုင်ရာအကြံပေးကော်မရှင်ဖွဲ့စည်းတဲ့ပုံရိပ်အာရကန်ရိုဟင်ဂျာကေတင်ရေးတပ်မတော်ကရခိုင်ပြည်နယ်မြောက်ပိုင်းကလုံခြုံရေးကင်းစခန်းတွေကိုတိုက်ခိုက်တဲ့ပုံရိပ်အဲ့ဒီတိုက်ခိုက်မှုရဲ့၃လအလွန်မှာရခိုင်ပြည်မြောက်ပိုင်းကမွတ်စလင်အသိုင်းအဝိုင်းတွေကိုပြစ်မှတ်ထားတိုက်ခိုက်ခဲ့တဲ့မြမတပ်မတော်ရဲ့စစ်စင်ရေးပုံရိပ်နဲ့လူအများအများဘင်္ဂလားဒေ့ရှ်နိုင်ငံကိုထွက်ပြေးခဲ့ရတဲ့ပုံရိပ်တွေဟာလည်းရခိုင်ဒေသအတွက်ကမြန်မာနိုင်ငံအတွက်ပါလက်ရှိအချိန်အထိအရေးမကြီးတစ်ခုပါပဲ2018ခုနှစ်နောက်ပိုင်းမှာရခိုင်တပ်တော် AA နဲ့မြမတပ်မတော်တို့အကြားတိုက်ပွဲပုံရိပ်တွေကိုရခိုင်ဒေသမှာစတင်ခဲ့ကြရပြီး2019ခုနှစ်အတွင်းတစ်ဖက်နဲ့တစ်ဖက်သူတိုက်ငါတိုက်တိုက်လာကြချိန်မှာတော့တနက်ဘုံအမြောက်ဆန်တွေရဲ့ပုံရိပ်တွေ၊နှမ်းခွေးခံရတဲ့ကားတွေရဲ့ပုံရိပ်တွေ၊လက်နက်ကြီးကြီးချပြီးခန်းထောက်ကိုပြတ်ထွက်နေတဲ့ပုံရိပ်တွေ၊ညင်မြုံမိုင်းနေမိပြီးကျွေးနွားတရိတ်ဆန်တွေတည်ဆုံတဲ့ပုံရိပ်တွေ၊ပြတ်ထွက်သေဆုံးသွားတဲ့ပုံရိပ်တွေရဲ့ဘေးဒဏ်တွေအကြားမှာရခိုင်ပြည်နယ်နဲ့ရှမ်းပြည်နယ်ပလောဝဒေသအတွင်းကလူတွေရဲ့ကြမ်းကြမ်းခံရပ်တည်နိုင်စွမ်းကိုရင်မောဖွေတွေ့ရှိခဲ့ရပါတယ်ကိုဗစ်ကာလမှာတော့တခြားဒေသတွေကပုံရိပ်တွေလိုပဲရခိုင်ဒေသနယ်လူထုတွေကိုနောက်ခေါင်းစည်းတွေတက်ကတွေးရှိခဲ့ကြရပြီးရခိုင်တတော် AA ဘူရှုပ်ထွန်းမြတ်နိုင်ရဲ့ပုံရိပ်ရခိုင်တတော် AA ပြောရေးဆိုခွင့်ရှိသူဦးခိုင်သူခမြန်မာတပ်မတော်တင်းမှန်ပြန်ကြားရေးအဖွဲ့ကောင်းဆောင်ဘူရှုပ်စောမင်းထွန်းနိုင်ငံတော်သမ္မတယုံပြောရေးဆိုခွင့်ရှိသူဦးစောထေတို့ရဲ့အွန်လိုင်းထက်တင်းစာရှင်းလင်းပွဲပြုလုပ်တဲ့ပုံရိပ်တွေမြန်မာတပ်မတော်ကာကွယ်ရေးဦးစီးရှုံမင်းအွန်လိုင်းရဲ့ပုံရိပ်နိုင်ငံတော်သမ္မတယုံအကြံပေးဒေါ်အောင်ဆန်းစုကြည်ရဲ့ပုံရိပ်တွေကိုလည်းနောက်ခေါင်းစည်းတွေတက်ကတွေးရှိခဲ့ရပြန်ပါတယ်ဂျပန်နိုင်ငံအထူးတန်တမန်ရဲ့ဂျာဝင်စီစံမှုနဲ့အတူတရားဝင်မဟုတ်တဲ့အပြည့်အခက်ရဲစီးရေးဟာ2020ခုနှစ်နိုဝင်ဘာလမှာနှာခေါင်းစည်းတက်လျက်ပင်ရခိုင်ဒေသမှာအသက်ဝင်ခဲ့ပါတယ်။ဒေါ်အောင်ဆန်းစုကြည်နဲ့ဒီမိုကရေစီနီးကျရွေးကောက်ခံကောင်ဆောင်တွေကို2021ခုနှစ်ဖေဖော်ဝါရီလ1ရက်နေ့မှာကောက်ကွေးရေးဦးစီးရှုပ်ဘူရှုံမုံကြီးမင်းအောင်လိုင်ဦးဆောင်တဲ့မြန်မာတပ်မတော်ကဖမ်းဆီးတော်ရင်းလုပ်ပြီးအာဏာသိမ်းလိုက်ရာကနေအပြိုင်ရာပုံရိပ်တွေပြောင်းလဲလာခဲ့ပါတယ်။2022ခုနှစ်ဇူလိုင်လမှာရခိုင်ပြည်နယ်မြောက်ပိုင်းမောင်တော်မြို့နယ်မှာတကြောပြန်တိုက်ပွဲတွေစတင်ဖြစ်ပွားခဲ့တာနဲ့အတူရခိုင်ဒေသဟာရန်ဝဲဝေတဲ့ပုံရိပ်တွေထပ်မံလွှမ်းမိုးခဲ့ပြန်ပါတယ်။ဒါပေမဲ့2022ခုနှစ်နိုဝင်ဘာလမှာရခိုင်တပ်တော်ရဲ့ပြောရေးဆိုခွင့်ရှိသူဦးခိုင်သူခကအရခလူထုရင်ဆိုင်နေရတဲ့အခက်အခဲတွေကိုဖြေရှင်းနိုင်ဖို့ရည်ရွယ်ချက်နဲ့တိုက်ပွဲတွေကိုရပ်ဆဲသွားမယ်ဆိုပြီးပြောကြားတာနဲ့အတူတိုက်ပွဲပုံရိပ်ဟာဒီနေ့ကနေပြောင်းလဲသွားခဲ့ပြန်ပါတယ်။ဒီမြေကနေပြောက်ွယ်သွားခဲ့ပြီးစပားရိတ်သိမ်းပေးနေတဲ့ရခိုင်တတော် AA တပ်ဖွဲ့ဝင်တွေရဲ့ပုံရိပ်တွေကခက်တနေရာယူလာခဲ့ပြန်ပါတယ်။တရားဝင်မဟုတ်တဲ့ဒုတိယအကြိမ်အဖြစ်ခက်ရက်စည်းရေးဟာ
ဒီကနေ့အချိန်အထိအကျုံးဝင်နေစေပါပဲ။ဒီအပြေခက်ရက်စေးထားတဲ့ကာလတွေမှာရခိုင်တပ်တော်အေအေအနေနဲ့အင်းနေရှင်ဆက်ဆက်နိုင်ငံတွေနဲ့ဆက်ဆံရေးတည်ဆောက်ဖို့ကြိုးပမ်းတာ၊မျိုးဦးတော်လည်းကတရှိုးအဖွဲ့တွေကိုမဟာမိတ်ဖွဲ့ပြီးနောက်ွယ်ကနေပံ့ပိုးကူညီတာတွေလုပ်ပြီးရခိုင်ဒေသမှာတော့အုပ်ချုပ်ရေးနဲ့တရားစီရင်ရေးကဏ္ဍတွေကိုလက်တန့်ရှိတာရခိုင်မှာရှိတဲ့ကွေးပြားစုံလင်တဲ့လူမှုအသိုင်းအဝိုင်းတွေကြားစုစည်းညီညွတ်လာဖို့လှုံ့ဆော်တာအဆရှိတဲ့ပုံရိပ်တွေကြီးစိုးနေခဲ့ပါတယ်။ဒီဒေသနဲ့ပတ်သက်ပြီးနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီခေါ်စစ်ကောင်စီဘက်ကတော့ရခိုင်တောင်ပိုင်းမြို့တွေမှာလူထုအနေနဲ့ရခိုင်တပ်တော်ကိုမထောက်ပံ့ဖို့စော်ဩတာမျိုးတွေဒေသတည်ငြိမ်ရေးကိုအကြောင်းပြပြီးစစ်ပေးရှောင်စခန်းတွေမှာနေထိုင်ကြသူတွေကိုငွေကြေးနည်းနည်းထောက်ပံ့ပေးပြီးတော့မိမိတို့ရဲ့နေရပ်တွေကိုပြန်ခိုင်းတာမျိုး2019ခုနှစ်ကရခိုင်ဒေသကိုစွန့်ခွာပြီးဘင်္ဂလားဒေ့ရှ်နိုင်ငံကိုထွက်ခွာသွားခဲ့ကြရသူတွေကိုပြန်လည်လက်ခံဖို့ပြင်ဆင်တာမျိုးတွေနဲ့နိုင်ငံတကာရဲ့အသိအမှတ်ပြုမှုရဖို့လှုံ့ဆော်တဲ့ပုံရိပ်တွေကိုတွေးခဲ့ရပါတယ်အုပ်ချုပ်ခံလူထုမှာတော့မိုင်းနေမိလို့ပြတ်ထွက်သွားတဲ့ကျေးလက်နေပြည်သူတွေရဲ့ဘဝတွေကိုမကြာခဏတွင်းနေရရှင်စခန်းတွေမှာနေထိုင်နေကြတဲ့လူထုကဘေးကင်းငင်းနဲ့နေရပြန်နိုင်ရေးအတွက်မိုင်းရှင်းလင်းရေးတွေလုပ်ပေးဖို့တောင်းဆိုနေရှင်စစ်ပေးတံကိုသွေးဝိုက်ထိတွေ့နေရတဲ့လူထုအနေနဲ့မြန်မာနိုင်ငံရဲ့တခြားဒေသတွေကလူတွေလိုပဲအာဏာသိမ်းမှုအလွန်ကုန်စင်နှုတ်မြင့်တက်တာငွေကြေးဖောင်းပွားတာဥပဒေကင်းမီတာခိုးဆိုးလူလိုက်တွေပေါ်များလာတာလျက်စစ်မီပုံမှန်မရရှိတာအလို့အကိုင်းရှားပါတာတွေကြောင့်နေရဆွတ်ခွာပြီးတခြားဒေသနိုင်ငံတွေကိုအလို့ထွက်ပြီးလုံနေကြရတာမျိုးတွေကိုကြံ့ကြံ့ခံနေကြရတဲ့အချိန်စီရေးကောင်လာကပိတ်ထားတဲ့ကုန်သေးရေးလမ်းကြောင်းတွေပြန်ဖွင့်ဖို့တောင်းဆိုနေချိန်မှာမောခဆိုင်ကလုံးမုံနိုင်ကအရက်ခဒေသလူထုကိုဒုက္ခဆိုးကြီးတစ်ခုထပ်ပေးလာခဲ့ပြီးဖြစ်ပြီးအကျိုးစီးပွားကိစ္စတွေနဲ့ပတ်သက်လို့ဒေသအတွင်းအပြိုင်ရာအုပ်စုတွေအတွက်ခြေလမ်းသစ်တွေလှမ်းဖို့လမ်းကြောင်းသစ်တခုဖန်တီးပေးလိုက်တာမျိုးလည်းဖြစ်ပါတယ်။မောခဆိုင်ကလုံးမုန်တိုင်းကအရက်ခဒေသအတွက်ခေါင်မိုးအကာရင်တွေကင်းမင်းနေတဲ့လူနေအိမ်တွေမြေပြင်ပေါ်ခွေခွေလေးမှောက်လေးနေတဲ့လူနေဖို့မဖြစ်နိုင်တော့တဲ့အိမ်တွေသစ်ရွက်တွေကင်းမီပြီးပင်စည်ရိုးပြန်ပြန်ကိုသာတွေ့ရတော့တဲ့သစ်ပင်တွေအမိုက်သက်ရိုက်ဗလဘွားနဲ့ရှုပ်ပွားသွားတဲ့လမ်းတွေအကျိုးအပြည့်ဖြစ်သွားတဲ့တံတားတွေတိုက်တဲ့ရိုက်တွေဖုံလွန်ပြီးသီးပင်စားပင်တွေလွန့်ပါကုန်တဲ့လေယာဉ်မြေတွေညစ်ပတ်ပေးနေတဲ့တောက်ရေကန်တွေရေတိုလောင်ရာဆဲတွေဝါးစာကျင်းသွားတဲ့စားနေရိတ်ခတိုလောင်ရာကိုတောင်တွေပျက်စီးသွားတဲ့လူမှုစီးပွားနိုင်ငံရေးဘာသာရေးအဆောက်အဦတွေကြိုးကျပြန်ထူမရတော့တဲ့ဆက်သွေးရေးလျှက်စစ်တာဝါတိုင်းတွေအသက်ကင်းမင်းနေတဲ့လူသေးလောင်တွေပြဟဟောက်ကြီးနဲ့အိုင်းမြေလိုဖြစ်သွားတဲ့မျိုးရိပ်ပုံရိပ်တွေကိုချန်လက်ထားခဲ့ပါတယ်တဖက်မှာရခိုင်တပ်တော် AA ပြောခွင့်ရသူဦးခိုင်သူခါကလည်းမောခမုံတိုင်းကြောင့်စစ်တွေအပါအဝင်ရခိုင်တပြည်လုံးမှာ90ရာခိုင်နှုန်းလောက်ပျက်စီးဆုံးရှုံးသွားတဲ့အတွက်ကြောင့်ကုလသမဂ္ဂအဖွဲ့အစည်းတွေအပါအဝင်တခြားအဖွဲ့အစည်းတွေကလည်းပြန်လည်ကစ္စည်းရေးနဲ့ပြန်လည်ထူထောင်ရေးတွေအတွက်ကူညီလှုံ့ဆော်ပေးဖို့တောင်းဆိုတဲ့ပုံရိပ်တွေကိုလည်းတွင်မြင်ခဲ့ရပါတယ်။အထူးအပြင်ရခိုင်တပ်တော် AA နဲ့နီးစပ်တဲ့တော်လှန်ရေးအဖွဲ့အစည်းအသီးသီးကနေလဲကိုရှင်းစာတရားထားပြီးပြို့လူတန်းလာတာတွေကလည်းဘေးဒဏ်ခံကြရတဲ့လူထုအတွက်အားတက်စရာပုံရိပ်တွေပါမွန်တိုင်းတွေနောက်ဆက်တွေ့အနေနဲ့ပြည်သူဒီတော့အရေးပေါ်ကေစရေလုပ်ငန်းတီးကိုအပူတဘရွန်ဆောင်ရောပြီးဖို့လိုအပ်နေပါတယ်မွန်တိုင်းမတိုက်ခွန်ကားပွန်ကျွန်တော်တို့မှရှိတဲ့အရောမလိုက်ဒီအားလုံးကိုအသုံးပြုပြီးရေကိုယ်တော်ပရွန်ဆန်ပရောင်ရီမွန်ဒီကိုဆောင်ရောနိုင်ခရတဲ့တော့အသားပေါင်းများစွာကိုကေတော်နိုင်ခပါတယ်ပြီးရင်ရခိုင်မျိုးသားအဖွဲ့ချုပ်ဥက္ကဋ္ဌပူချုပ်ထွန်းမြတ်နိုင်မိကွန်ပြောတဲ့ပုံရိပ်ဟာလဲအရက်ခပြည်သူတွေအပါအဝင်ရခိုင်ဒေသကိုစိတ်ဝင်တစားစောင့်ကြည့်နေကြတဲ့မျိုးလုံးတွေအထွေကိုဝင်ရောက်လာခဲ့ပါတယ်မုံတိုင်းဝင်ပြီးလို့သုံးရက်ကြာမှအရက်ခဒေသပြည်သူလူထုတွေအတွက်အရေးပေါ်ကေစီရေးနဲ့ပြည်လည်နေရချာတာရေးကော်မတီတခုကိုဖွဲ့စည်းတဲ့ဆိုတဲ့ထုတ်ပြန်ချက်ပုံရိပ်တွေကိုလည်းတွေ့ခဲ့ရပါတယ်။မေလ22ရက်နေ့မှာမုံတိုင်းတန်တင်ပြည်သူတွေမှာဘာတွေလှုပ်ဆောင်ရမလဲဆိုတာနဲ့ပတ်သက်တဲ့ထုတ်ပြန်ချက်တစ်စောင်ကိုကော်မတီဥက္ကဋ္ဌအဖြစ်တာဝန်ယူထားတဲ့ဒေါက်တာညိုထန်းအောင်လက်မှတ်နဲ့ထုတ်ပြန်ခဲ့တဲ့ပုံရိပ်မိမိထင်ရှုံရဒေတာတွေမှာမုံတိုင်းအပြည့်အစည်းတွေကိုရှင်းလင်းဖိရှားပေးတာမျိုးပေးတဲ့တင်လူထုရေရရှိဖို့လှုံ့ဆော်တာမျိုးအဆရှိတာတွေကိုကုညီလှုံ့ဆော်ပေးနေတဲ့ရခိုင်တပ်တော် AA တပ်ဖွဲ့ဝင်တွေရဲ့ပုံရိပ်တွေပေးတဲ့ခံခဲ့ရတဲ့လူထုကိုမျက်ွေပြူပြီးကုန်စင်းနှုံအဆမတန်တင်ရောက်သူတွေကိုရခိုင်တပ်တော် AA ကခေါ်ယူမေးမြန်းနေတယ်ဆိုတဲ့ပုံရိပ်တွေကိုလည်းအခုရက်ပိုင်းအတွင်းမှာတွေ့လာနေရပါတယ်။ဒါတွေဟာမုန်တိုင်းတင်ပြည်သူတွေကို
KCA နဲ့ပြန်လည်နေရာရှာထားရေးလှုပ်ဆောင်ဖို့ရမှာရခိုင်တော်အေဟာရှိရှိသမျှခွန်အားနဲ့အာကျုံမန်တက်ပြင်ဆင်နေတဲ့ဆိုတဲ့ပုံရိပ်တွေလည်းဖြစ်ပါတယ်။ကြံတဖန်မှာတော့ရခိုင်ကိုလေမုန်တိုင်းဝင်ရောက်တိုက်ခိုက်နေချိန်ညနေပိုင်းမှာစစ်ကောင်စီဥက္ကဋ္ဌဟာမြန်မာအိန္ဒိယနှစ်နိုင်ငံရှိချီရင်းနဲ့တန်တမန်ဆက်ဆံခြင်း85နှစ်ပြည့်အခမ်းအနားကိုတက်ရောက်ရှိမြင်နေတဲ့ပုံရိပ်ဟာမြန်မာအလင်းသတင်းစာတွေမှာတွေ့ရှိခဲ့ရပါတယ်။မုန်တိုင်းအလွန်မေလ15ရက်နေ့မှာတော့ဆိုင်ကလုန်းမုန်တိုင်းမောခဖြတ်သန်းတိုက်ခိုက်မှုကြောင့်ထိခိုက်ပျက်စီးဆုံးရှုံးမှုတွေဖြစ်ပေါ်ခဲ့တဲ့ရခိုင်ကမြို့နယ်18မြို့တွေကိုတဘောဝဘေးအန္တရာယ်ကြာရောက်တဲ့ဒေသတွေအဖြစ်စစ်ကောင်စီဥက္ကဋ္ဌကကြေညာခဲ့တာဟာလေပုံရိပ်တစ်ခုအဖြစ်တည်ရှိသွားခဲ့ပါပြီ။မေလ15ရက်မွန်းလယ်ပိုင်းမှာပဲတခြားသောတပ်မတော်အရာရှိတွေနဲ့အတူစစ်ကောင်စီဥက္ကဋ္ဌကတဘောဝဘေးအန္တရာယ်တန်းခံခဲ့ရတဲ့စစ်တွေမြို့ကိုရောက်ရှိလာတဲ့ပုံရိပ်တွေအပါအဝင်ပြန်လည်ထူထောင်ရေးလုပ်ငန်းစဉ်တွေဆောင်ရွက်ဖို့တာဝန်ပေးခံရတဲ့စစ်တပ်ရဲ့ထိပ်တန်းအရာရှိ14ယောက်ကမုန်တိုင်းနဲ့ခံရတဲ့မြို့နေတွေကိုရောက်ရှိလာတဲ့ပုံရိပ်တွေဟာအခုရက်ပိုင်းအတွင်းတွေမှာမြမအလင်းသတင်းစာတွေနေရာယူနေတဲ့ပုံရိပ်တွေပဲဖြစ်ပါတယ်။မုန်တိုင်းနဲ့အတင်းလူထုကိုကူညီဖို့အိန္ဒိယအစိုးရကလွှတ်လိုက်တဲ့သင်္ဘောတွေရန်ကုန်မြို့ကိုရောက်ရှိတဲ့ပုံရိပ်ထိုင်းနိုင်ငံအစိုးရကပေးပို့တဲ့အကူအညီတွေရန်ကုန်ကိုရောက်ပြီဆိုတဲ့ပုံရိပ်ပြီးရင်စစ်တပ်အတိုင်းဝိုင်းကထိုက်တန်းအရာရှိကြီးတွေစီမံခန့်ခွဲတဲ့မိသက်ဦးစီးဌာနအဖွဲ့ဝင်တွေရဲတပ်ဖွဲ့ဝင်တွေကအပြည့်အစည်းတွေကိုဖေရှားရှင်းလင်းနေတဲ့ပုံရိပ်တွေဟာလည်းရခိုင်တပ်တော်ရဲ့အဖွဲ့သားတွေအကျုံးမှန်တဲ့ပုံရိပ်တွေနဲ့အပြိုင်ပြက်နက်လာတဲ့ပုံရိပ်တွေပဲဖြစ်ပါတယ်။ဒါပေမဲ့လည်းအာဏာသိမ်းအစိုးရဟာကုလသမဂ္ဂအပါအဝင် NGO, INGO တွေရဲ့ဗေးဒဏ်သင်းလူထုစီအကူအညီပေးဖို့ကိုလက်ရှိအချိန်အထိပြင်ပထားစေပုံရိပ်တွေဟာရခိုင်တပ်တော်နဲ့စစ်ကောင်စီတို့ရဲ့ရန်ငွေမလွန်းတဲ့အပြိုင်မှုတွေကနေထွက်ပေါ်လာတဲ့ပုံရိပ်တွေပဲဖြစ်ပါတယ်။ဒါတွေဟာ2012ကနေ2016ဝန်းကျင်အထိလူမှုအတိုင်းအဝိုင်းဆိုင်ရာပဋိပက္ခရဲ့ဘေး2018ခုနှစ်ကနေလက်ရှိအချိန်အထိလက်နက်ကိုင်ပဋိပက္ခရဲ့ဘေးကာလတွေအထဲစိတ်တဲ့အရာရောရက်တွေမုံအရာရောရခိုင်တပ်တော်အေအေဘက်ကနေကြကြန့်ခိုင်ရက်တီနေတဲ့အာရခလူထုရဲ့မောခမုံတိုင်းအလွန်ရက်တီမုံဘေးနဲ့ခန်းနိုင်စွမ်းကိုထပ်မံသွေးတိုးဆန်းလာမဲ့ပုံရိပ်တွေနဲ့ဆက်ဆံနိုင်ပြီးအဲ့ဒီပုံရိပ်တွေဟာရခိုင်တပ်တော်အေအေရဲ့ဥဆောင်နိုင်စွမ်းအပါအဝင်လူထုစီကိုဝန်ဆောင်မှုပေးရလက်တံကိုဆက်နိုင်မဆက်နိုင်ထပ်မံသွေးတိုးဆန်းမဲ့ပုံရိပ်တွေလည်းဖြစ်တယ်လို့ဆိုနိုင်ပါတယ်။